လူစိမ့်နေရအမြဲဆောင်ကြည့်နေတယ်တယောက်ကအပြောင်းတယောက်ကစောက်စရာကောင်းတဲ့မျက်လုံးနဲ့ဒီလိုရှုပ်ထွေးနေတဲ့အခြေအနေတွေမှာငါဝင်ပါခဲ့မိရလား